န်ပြည်သူကတကယ်အားထားရတဲ့အဖွဲ့တွေဖြစ်တော့ဒီဖွဲ့တွေကဒီလိုစာတွေကိုထုတ်လိုက်တဲ့အခါမှာအားယော့တာအခုသူတို့ခေါ်တယ်ဆိုတော့သူတို့ရှုံးနေရတာနဲ့ခေါ်တာဟိုနေငါတို့ရှုံးနေပြီမင်းတို့လည်းလေးဝင်ကြမလားဘယ်ကောင်းဝင်ပါလဲမင်္ဂလာပါဟိုဟုတ်ကဲ့မင်္ဂလာပါဆရာကြီးအခုရက်ပိုင်းတွင်တရားနာတွေကနေပြီးတော့စာတစောင်ထုတ်ထားတွေ့နေပါဗောနော်ဟုတ်ဒါစစ်ဘေးတင့်ပြည်သူတွေရဲ့ဒုက္ခဗောနော်စည်ပလိပခတွေကိုချုပ်ငိမ့်ဖို့အတွက်ကိုဒါတယုံနဲ့ဆွေးနွေးဖို့ဆွေးနွေးဖို့အတွက်ဆင်သက်ရှိတယ်ဆိုတော့စာလေးတစောင်တွေ့ရတယ်ဗောဟုတ်ဟုတ်အဲ့ဒါအဲ့ဗောနော်ဒီလိုမျိုးထုတ်ပြမှုတွေကလည်းရှိနေတာပါပဲအလားတူဗောဟုတ်ဟုတ်ဒါဒီပုံစံနဲ့တော့မဟုတ်ရှေ့မှာလည်းဒါတရုတ်ရဲ့ PR တွေစတိုက်ပေးလာတဲ့အခါဒေါ်လာရင်းတက်ဖွဲ့တွေကလောက်ကန်ရခတ်တာမျိုးတွေရှိတော့တရုတ်လိုကြစာထုတ်တာမျိုးလေးရှိတယ်ဟုတ်ကဲ့အဲ့ခါတွေကြာရင်လည်းကျွန်တော်ပြည်သူတွေကထုံးစံနဲ့ဝိုင်းဆဲကြတယ်ဝိုင်းဆဲကြတယ်ဗောနော်တချို့ကြတော့လေဟိုအမလိုအမများဖြစ်တဲ့စိတ်ဗောနော်အမလိုအမများဖြစ်တဲ့စိတ်အထင်နေကိုယ်တိုင်ကိုယ်ကဗောနော်ဒီစစ်တပ်ကိုလုံးဝကိုပြိုလဲပြက်ကြအောင်ပျက်စီးအောင်ဒီစနစ်ဆိုပြောက်ွယ်သွားအောင်လုပ်နေကြတဲ့အချိန်မှာဒါမျိုးထုတ်ပြန်လိုက်ရင်အာယော့သွားတာလို့ပြောပါတော့။ဘာလို့လဲဆိုတော့ဒီလိုအဖွဲ့အစည်းတွေကကျွန်တော်တော်လိုင်းမှာတကယ်အားထားရတယ်လေနော်။တော်လိုင်းပြည်သူကတကယ်အားထားရတဲ့အဖွဲ့တွေဖြစ်တော့ဒီအဖွဲ့တွေကဒီလိုစာတွေကိုထုတ်လိုက်တဲ့အခါမှာအာယော့တာပေါ့။ဟုတ်တယ်။အားလုံးကတော့အားကိုးနေရတာ။ဟုတ်တော့ဘာကိစ္စဆွေးနွေးမှလဲ။ဒါမျိုးပုံစံမျိုးတွေအာယော့သွားရည်လရှိတယ်။တချို့ကြောင့်လည်းပြင်းပြင်းကြတယ်နော်။အဲအဲ့တော့ဟိုဘက်ကလည်းဝမ်းသာအာယာနဲ့တွေ့တယ်မလား။သူတို့နေပြီရောက်ပြီဆိုတာနဲ့ရက်သွားမှာ။အားလုံးမပြောခဲ့ဘူးလား။အဲဟိုဘက်ရက်ကကောင်းနေပါနော်။ဒီဘက်ကရန်တိုက်တာ။ဟုတ်တယ်ဟုတ်ရန်တိုက်တာ။အဓိကတော့အများကြီးချိန်မှာလုတ်ခဲ့တာတွေရှိပါတယ်ဟုတ်နော်ဒီ1027ပထမလိုင်းစပါပြီဆိုနေကအုံချင်းနဲ့ဆော်လာလိုက်တာပေါ့နော်ဒေါ်လာရေးကိုဒေါ်လာပြည်သူတွေရဲ့လိုလားချက်အတိုင်းပဲပေါ့နော်ဒေါ်လာပြည်သူတွေနဲ့လိုလားမှုတထက်ထဲကြတဲ့အခါဒီအဖွဲ့ကြီးတွေကအများကြီးပဲလုတ်ပြခဲ့တာပေါ့နော်လုတ်ပြခဲ့တယ်ဆိုတာတကယ်လုတ်ယူခဲ့ကြအဲ့ဒီအတွက်ကိုတို့တွေအများကြီးရင်းနှီးခဲ့ကြရပြဆက်ခဲ့ကြရရှိရပေါ့နော်အဲ့တော့ကျွန်တော်ဖြစ်စေချင်တာကတော့ဗျာဟိုကျွန်တော်တူဦးတဲ့အမြင်ပါအဲ့ဒါစာဦးတော့စာလိုပဲmessage နဲ့ပေါ့နော်အဲ့လိုစာထုတ်တယ်စာပဲထုတ်တာလေဟုတ်ဟုတ်တိုက်တာစာတိုက်တာမဟုတ်လားကျွန်တော်ပြောချင်တာဟုတ်တယ်မလားအဲ့တော့ကြတော့ပြင်ရှေ့မှာလည်းဒီလိုမျိုးစာထုတ်တာတွေရှိပါတယ်ကြည့်ရအဲ့စာထုတ်ပြီးတိုင်းမှာရက်သွားသလားဆိုတော့ဒီမှာအခုကြည့်ဒုတိယ line ထိပါပြစ်လာတယ်ဟုတ်တယ်နေမီတွေပါထပ်သိမ်းပြလိုက်တယ်ပေါ့နော်အဲ့တော့အဲ့ဟာတွေလည်းရှိနေဖြစ်တဲ့အတွက်ကျွန်တော်တော်ဦးတဲ့အနေနဲ့ကတော့ဒီ EAO တွေကိုဒါဆက်ပြီးတော့အတူတူဒေါ်လာရေးမှာပေါ့နော်ဒေါ်လာပြည်သူအနေနဲ့တသားတည်းဆက်ပြီးတော့ထောက်ခံအားပေးမှုရှိစေခြင်းနဲ့ဘာလို့လဲဆိုတော့တို့လုံနေခြင်နေရတဲ့အခက်အခဲတွေကတို့ပြင်ပုံမသိနိုင်ဘူးဟုတ်တယ်ပြီးတော့နေမီချင်းထိဆက်နေတယ်လေဆိုင်ဟုတ်ဟုတ်အဲ့တော့ကျတော့အခုပိတ်ဆို့မှုတွေလုံလာတယ်ဟုတ်တို့အနေနဲ့များတော့ထိခိုက်တာပဲဟုတ်တယ်တပ်ဖွဲ့ကိုမထိခိုက်ဘူးဆိုရင်တော့မှဒေသခံပြည်သူကိုထိခိုက်တာရှိတယ်အဲ့တော့ဒေသခံပြည်သူမှထိခိုက်ပြီဆိုရင်တပ်ဖွဲ့ပေါ်မှာဖိအားတွေရောက်တာပဲအဲ့တော့ကျတော့အဲ့လိုမျိုးအနေထားမှာတို့လည်းအဲခုနလိုပေါ့နော်ခွေးဝန်းတောင်လေလေပြရတဲ့နေထားရတော့ရှိတာပဲဟုတ်တော့မလားအဲ့တော့ကျတော့စာလို့တော့ကျွန်တော်ကတော့စာလို့ပဲမက်ဆေ့ချင်တယ်အဓိကတော့တိုက်တာစာတိုက်တာမဟုတ်ဘူးဒါတော့သိစေချင်တယ်ပြီးတော့ကျွန်တော်တို့တော်လန်ပြည်သူအနေနဲ့ဒီချိန်မှာပို့ပြီးတော့တို့နဲ့အတူတူရှိအောင်မယ်လို့ကျွန်တော်တို့မြင်တာပေါ့အဲရှိမှလည်းဆွေးနွေးပွဲတွေရှိခဲ့ရပေါ့နော်ရှိခဲ့တဲ့ချိန်မှာပဲခုနလိုဒီလိုမျိုးတချို့လူပေါ့နော်လူတွေကျတော့ကျွန်တော်တို့ဟိုတိုင်းရင်းသားတွေကိုအပြစ်တင်တာမျိုးတွေဟုတ်တယ်ရှိတယ်ပေါ့နော်ဒါတကယ်ဆိုတော့ပြေမတင်တင်ဘူးပေါ့နော်သူတို့ရဲ့အခက်အခဲကိုကျွန်တော်တို့ကဘာကူညီရမလဲအဲဒီလောက်ထိအစီရောက်တာလဲခုနကလို့တက်တုံညာနှစ်ခုဆက်ဆက်ရေးမှာဒါခြေစုံကနေပြီးတော့ဒီညီနောင်သုံးဘောကဟိုဥဆောင်ပြီးတော့တိုက်ခဲလို့လဲဒီခြေနေထိရောက်လာပြီပေါ့နော်အဲ့ဒီဘောမှာလဲကျွန်တော်တို့ဖြည့်တွေးဖို့လိုအပ်မယ်လို့တော့ကျွန်တော်နေမြင်တာပေါ့နော်အနိကအပြစ်တင်မစောကြဖို့ပေါ့နော်ဟုတ်ဟုတ်ဟိုသူတို့လုံနေတာကြီးသူတို့သိပါတယ်ဘာလို့လဲဆိုတော့ဒီပြည်သူရဲ့သဘောထားကိုသူတို့တွေကနားလဲပါတယ်ဟုတ်တယ်ဟုတ်အဲဆိုတာအရာတွေအနေနဲ့အခုလိုအဆင့်မျိုးရှေ့ရနေပြီးတော့တောက်လျှောက်လှုပ်လာလိုက်တဲ့ဟာဒီချိန်နေတိရောက်လာတဲ့အချိန်မှာပြည်သူကဘလောက်တောင်မှထောက်ခံအားပေးသလဲကြိုးဆိုသလဲဒါမျိုးတွေသူတို့သိတယ်လို့ပေါ့နော်အဲဒီဟာကိုသူတို့လုံးဝမျက်ကွယ်ပြုမှာမဟုတ်ဘူးဆိုတာလေဒါကျွန်တော်တို့တော်လံပြည်သူအနေနဲ့လည်းသိထားဖို့လိုတယ်အဲကြောင့်သူတို့ကြုံနေရတဲ့အခက်အခဲကိုကျွန်တော်နားလည်ပေးဖို့လိုတယ်အဲသူတို့တွေခက်ခဲနေတဲ့ဟာကိုကျွန်တော်ဝိုင်းပြီးတော့အဲထောက်ပံ့ဖို့ပံ့ပိုးဖို့ဒါမျိုးတွေကိုစဉ်းစားနေသင့်တယ်ပေါ့နော်အဓိကတော့အတူတူရှိကြဖို့ဒီချိန်မှာပို့ပြီးအောင်စည်းလုံးသင့်တယ်အဲကျွန်တော်တို့လိုပဲမြင်ဟုတ်အဲ့တော့ကျွန်တော်တို့ဒါစကိုင်းတိုင်းပေါ့။စကိုင်းတိုင်းချောင်းဦးမုံရွာမြို့နယ်တွေမှာဟုတ်ဒါပြည်စောထီးတို့စစ်ကောင်စီတို့ကနေပြီးတော့ကျွန်တော်တို့ PDF တွေကိုလင်းဝင်လာဖို့အမေဖုန်းနံပါတ်နဲ့ဖုန်းနံပါတ်နဲ့ကြောညာတွေလိုက်ရှိနေတယ်။အဲသူတို့ကနိုင်နေရလားလင်းဝင်လာဖို့ဆိုဘသူကအကြမ်းဖက်လဲဘသူကဒါဟိုပြည်သူကိုကာကွယ်နေရလဲဆိုတော့နော်ဟုတ်ကျွန်တော်တို့ဒါဆိုင်တတိထားမိလားမသိဘူး။ဟုတ်။ရှေ့ပိုင်းမှာဒီကောင်တွေဝါလာဖြန့်
သူတို့တွေတော်တော်လေးအချိန်နေမှလာဖြစ်ပြီဆိုတဲ့အချိန်မှာသူအဲသူတို့စီကို PDF တွေလက်နဲ့ပနလက်နဲ့လင်းဝင်လာပါတယ်လို့အဲကြဒီလိုလင်းဝင်လာတဲ့ PDF တွေကိုမိဘတွေလက်ထဲကိုပြန်ပြီးတော့ထည့်ပေးပါတယ်စစ်တပ်ကနေတပ်ပုံတွေမှတ်တမ်းနေတယ်လေအဲချီးစားပြီးပြောရင်တော့မပြောဘူးဟုတ်တော့မလားအဲတွေ့မလားတွေ့တာနဲ့မိတာနဲ့တော့မှအာထားတော့ PDF ကိုမမိဘူးဆိုရင်တော့မှဒါသူတို့ရဲ့မိဘတွေကိုဒုက္ခပေးဖို့စ조사နေတဲ့ကောင်တွေကနော်ဒါခုနလိုလင်းဝင်လာပါတယ်ဆိုတော့ PDF ကိုမိဘရဲ့လက်ထဲကိုပြန်ထည့်ပေးတယ်ဆိုတော့ပြောတဲ့ဟာတွေဝါရဖြတ်တဲ့ဟာတွေကယုံစရာတစ်ခွမှမရှိဘူးလေဆရာဟုတ်တယ်မလားအရှင်လက်လက်တောင်မှနော်ဒါမိရှို့ပြီးတော့ဟိုကလုပ်တဲ့ဟာတွေရှိခဲ့သေးရဗျာသိရမလားအဲ့တော့သူတို့တွေရဲ့ဟာကလုံးဝဒါယုံစရာအကြောင်းမရှိဘူးပြီးတော့ဒီလိုမျိုးဒါဝါရဖြတ်တာတော့ဟုတ်တယ်ဟုတ်တကယ်ဖိတ်ခေါ်တာလည်းဟုတ်တယ်ဒါပေမဲ့ဝင်မဲ့သူမရှိဘူးမရှိဘူးမရှိဘူးရှုံးနေတဲ့သူကိုပြောရင်တော့ဝင်ဝင်ပါဗောဆရာကြီးဒါပေမဲ့စစ်တပ်ကဝင်သေးရဲ့လေဟိုကြီးစစ်တပ်ကရှုံးလို့ဝင်တာဟိုလေးတပည့်တို့တပည့်တို့ဟောပြလိုက်ဆိုဘိုးလေးကငူပါလေလုံးဝသားရင်မင်းတို့မင်းတို့ဘာလုံးနေရလို့လဲဘာညာဆီရောမမီးရဲ့မမီးရဲ့ဟိုကလင်းဝင်ပြီဆိုတာလန့်ပြောတာကျွန်တော်ပြောချင်တာလည်းအဲ့ဒါလေးဆရာကြီးဟုတ်ဟိုကျွန်တော်တို့အခုဒါအလင်းဝင်ဖို့ဖိတ်ခေါ်တယ်ဆိုတဲ့ဟာကကျွန်တော်ဥပက CFP ကရှယ်ပေးထားတာဟုတ်ရှယ်ပေးထားလို့သူတို့တွေရှုံးနေပြီဆိုတာတီလို့သူတို့တွေအလင်းဝင်ကြတာဟုတ်တယ်ဟုတ်ပြောမလားကျွန်တော်ကစစ်နိုင်လို့ကျွန်တော်ကတနာနဲ့စိတ်နဲ့ဒီကောင်တွေကိုဖိတ်ခေါ်တာဟုတ်တယ်ကျွန်တော်တပ်ဖွဲ့တွေကနိုင်နေတာလေနိုင်ရောကြတော့အေးမင်းတို့ဒါရှေ့ရောက်အောင်လို့မဖြစ်စေချင်ဘူးဆိုရင်အဲမဖြစ်ချင်ဘူးဆိုရင်ဒါအလင်းဝင်လက်နဲ့ချအောင်းနဲ့ပူပေါင်းအဲဒါမျိုးပုံစံမျိုးဖိတ်ခေါ်တာအဲ့တော့လာတယ်လေအခုသူတို့ခေါ်တယ်ဆိုတော့သူတို့ရှုံးနေရတာနဲ့ခေါ်တာဟဲ့အောင်းလေးငါတို့ရှုံးနေပြီမင်းတို့လည်းလင်းဝင်ကြမလားဘယ်ကောင်းဝင်ပါလဲကျောင်း PDF တွေကအဲ့လိုအုံတော့မရှိတဲ့သူတွေမဟုတ်ဘူးလေနော်ဒီကောင်းနေအုံတော့မရှိကြောင်းပြန်ပြနေတဲ့အတိုင်းပဲအဲဆိုတော့ဟဲ့ရပြီးရင်ရှေ့မှာဝါရဖြတ်တဲ့ဟာတွေလည်းရှိလာသလိုအဲ့တော့ဝါရဖြတ်တဲ့အချိန်ကာလကလည်းသူတို့တော်တော်ချင်းနေဆိုးနေတဲ့အချိန်မှာဝါရဖြန်းနေဟာအခုလည်းသူတို့ဒီလိုမျိုးတွေထပ်လုပ်လာပြီပေါ့နော်အဲကြသူတို့အချိန်နေဘလောက်ဆိုးနေလဲဆိုတာထပ်ပြီးတော့သိတာစီတယ်ပြီးတော့ကြာသူတို့လုပ်တဲ့ဟာကြီးကြာဖြစ်နေတာပေါ့လေနော်ဆိုတော့အော်မသိရင်မင်းတို့ကပဲနိုင်နေသလိုလိုပေါ့နော်အဲတနည်းအဲတရပြတရမျိုးတွေဒေတာတွေပဲတိမ့်နေသလိုလိုပေါ့နော်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့အဖွဲ့တွေကတိမ့်ပြီးတော့ကျွန်တော်တို့အဖွဲ့တွေကပါလဲလင်းပြန်ဝင်အောင်ပါအဲ့တော့ဖုန်းနံပါတ်တွေပါရေးထားတယ်အဲဆက်ခံအောင်မယ်ဖုန်းဆက်ပြီးတော့ဆဲခံအောင်ပါမြေရဖုန်းဆက်ရင်မကင်မဲမနေနဲ့ပြောလိုက်အောင်ပေါ့ကိုတော်လို့လीอืมดูเองอ่ะหลูราล่ะบาหลูราแล้วสุบปอกกูรอพุ่งเสร็จพี่รอโหเซ้ตะโลမျိုးตรุแล้วอะกูเปลี่ยนเซ้แข่งเอามั้ยไอ้ห่าမျိုးพี่พี่ตะคาได้ပြောมาเอ้ามึงพุ่งเสร็จละกูนี่ไก่ดาวเนาะมึงสุพุ่งนี่เป็ดดาวมาซะโลเนาะพี่เนี่ยเดี๋ยวเสร็จพี่รอเซ้เลยมั้ยอ่าพี่เองดาดาก็ดาตะไบบ่เนาะอะกูดาจองดีแท้ๆมาตุ้ยได้หาเลยตะคู่บ่อะล่ะก็ดาอุชุบทอดไว้มุเนี่ยใส่ในหาบ่เนาะเซ้อุชุบทอดไว้มุแล้วเอาเยจีเลยสุละหาบ่เนาะดาอะกูรัสเซียเนี่ยยูเครนดีแท้ๆมาสุยิงยูเครนบักก็นี่พี่รอดารัสเซียရဲ့ဒါလက်နက်တိုက်ဆိုတဲ့နေရာမျိုးအလုံးနဲ့ပစ်ခွဲတယ်ပေါ့နော်အဲ့လိုမျိုးပြစ်မှတ်ထားပြီးတော့တိုက်ပလိုက်တယ်ပေါ့နော်အဲဒါကဘာကိုပြလဲဆိုရင်အဲတစ်ဖက်နဲ့တစ်ဖက်တိုက်ပွဲဝင်နေကြတဲ့အခါမှာအဲတိုက်ခိုက်နေကြတဲ့အခါမှာအုပ်ချုပ်ထောက်ပံ့မှုကဘလောက်အရေးကြီးလဲအဲအုပ်ချုပ်ထောက်ပံ့မှုကိုအားနည်းအောင်ဘာကြောင့်အဲအရေးကြီးလုပ်ကြတယ်လဲဆိုတဲ့ဟာတွေသွားမြင်ရတာပေါ့နော်အဲကျွန်တော်တို့ဒီဘက်မှာဆိုလဲဒါ A ကဒါအမ်းမှာရှိတဲ့လက်နက်တိုက်လက်နက်ကိုတော့ကင်ထုတ်လိုက်တယ်အဲရှော့တိုင်းတော့ကင်ထုတ်လိုက်တယ်အဲ့တော့အခုဆိုရင်တောင်ကုတ်ကအဖွဲ့တွေဆိုရင်ဒါလုံးဝဟိုစက15တဲကိုပြေးဝင်ရပြီဟုတ်တယ်တက်တယ်မှာမကြံတော့မရှိတော့စက်ကူတော့မလာနိုင်ဘူးစက်ကူတော့မလာနိုင်ဘူးအဲ့ကြအုပ်ချုပ်ထောက်ပံ့မှုတွေကိုဖြတ်တောက်တယ်ပိတ်ဆို့တယ်ပြီးရင်အဲ့အထဲထဲမှာရှိနေသေးတဲ့လက်နက်ခရမ်းတွေကိုဒါခုနလိုဖြတ်စည်းနိုင်အောင်စ조사တယ်အဲ့ဒါတွေကလည်းအရေးကြီးတယ်လို့ပေါ့နော်အဲ့ခုနလိုသူတို့ဘက်ကလည်းဒီဥစ္စာနဲ့ပတ်သက်လို့ဝန်ခံတယ်ဟုတ်ဟုတ်အဲ့ဒါကျော်မျိုးမင်းကျော်မျိုးမင်းအဲ့တောင်ကုတ်ကကိစ္စတစ်ခုမှလာမသိဝန်ခံတယ်အဲ့သူအဲစစ်တီတွေရဲမေတွေကကြီးစားမရှိဘဲနဲ့ဘလို့စစ်တိုင်လဲအဲခရမ်းမရှိဘဲနဲ့ဘလို့လုံးတိုင်ပါလဲပြေးရမှာပေါ့နော်အဲအဲအဲ့လိုမျိုးပုံစံမျိုးဆိုတာဒါတွေကိုကျွန်တော်အခုနောက်ပိုင်းမှာပို့ပြီးတော့ထဲထဲဝင်လုပ်ဖို့လိုအပ်လာပြီလို့ကျွန်တော်မြင်တယ်နိုင်ငံတကာအနေနဲ့ကလည်းနိုင်ငံတိုင်းနိုင်ငံတိုင်းတိုက်ခိုက်နေတဲ့အဆင့်မျိုးမှာတော့အုံချုံတောင်းမှုကိုဖျက်တောက်ဖို့အတွက်တို့ကအသက်အမြအရေးကြီးတယ်ဆိုပြီးတော့တတ်မှတ်ထားကြတာဟုတ်ကျွန်တော်ဒီဘက်မှာဆိုလဲအဲ့လိုပေါ့နော်အဲလွယ်လွယ်ပြောရရင်ဆရာဟိုလက်နက်ခရမ်းနဲ့လူပေါ့ဗျာဟုတ်လားအဲတိုက်လို့ရအောင်ဒါလုတ်ပေးနိုင်နေဆိုတော့လက်နက်ခဲရဲနေအုပ်ချုပ်ထောက်ပံ့မှုနဲ့ဆိုင်တဲ့ကိစ္စတွေအကုန်လုံးကိုဖျက်တောက်လိုက်ရင်အဲ့လူတယောက်ကဘာမှမလုပ်နိုင်တော့ဟုတ်တယ်သိရမလားဟိုတနက်ရှိမှပြစ်လို့ရမယ့်ကောင်ကိုတနက်မရှိအောင်လုတ်လိုက်တဲ့ခါကျတော့လူကဘာမှအသုံးဝင်တော့ဟုတ်တယ်အဲ့လိုပဲဒါတနက်တော့ရှိတယ်လူမရှိအောင်လုတ်လိုက်ရင်လေအဲ့တနက်ကဘာမှကျွန်တော်တို့အန္တရာယ်ပေးလို့မရတော့ဘူးဒါကြောင့်အုပ်ချုပ်ထောက်ပံ့မှုဆိုတဲ့အပိုင်းဒီမှာအဲကျွန်တော်ဒီဘက်ကဒေါ်လိုင်းကိုဒါပါဝင်နေကြတဲ့ဒေါ်လိုင်းတပ်ဖွဲ့တွေအနေနဲ့အခုနောက်ပိုင်းမှာပို့ပြီးတော့ထဲထဲဝင်လုတ်တင်တယ်ကျွန်တော်မြင်တယ်ပေါ့နော်ဟုတ်ဟုတ်အဲပြီးတော့ဒါအဲစစ်တပ်ဘက်ကဆိုလဲအခုလုတ်တယ်လေမိုင်းရေတို့တန်ရန်တို့ဘက်မှာဒါသူက
ဒီဘက်ကနေပြီးတော့ဒါပြည်မတွေကနေပြီးတော့အဲ့ဘက်ကိုရောက်မဲ့ကုန်စီစီစဉ်မှုတွေကိုစစ်တပ်ကပိတ်တယ်ဟုတ်ပိတ်ပြီးတော့သူကအဲသူတို့ရဲ့ခွင့်ပြုချက်ရမှအဲ့နေရာကိုဒါကုန်စီစီစဉ်မှုရှိရမယ်အဲ့တော့ဟိုဘက်ကတရုတ်ကလည်းနေဆက်ကိုပိတ်ထားတယ်ပိတ်ထားကြသူကအုပ်ချုပ်မှုဆိုင်တဲ့ကိစ္စမျိုးတွေဒီဘက်ကိုမစီစဉ်စေဖို့သူကဝိုင်းပတ်ပြီးတော့ပိတ်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့ကြတော့အဲ့ဟာကတကယ်တမ်းပြောရင်အခက်အခဲများကြီးရှိတယ်ရှိတယ်ဒါမဲ့လည်းတပ်ဖွဲ့တွေကတော့ပြင်ဆင်ထားမှာပါပေါ့နော်အဖွဲ့ကြီးတွေဖြစ်တဲ့အတွက်ဒီဟာအခက်အခဲနည်းချင်းလောက်ပဲရှိမယ်လို့တော့ယူဆတယ်ဒါမဲ့လည်းဖိအားတော့ခံရတာပေါ့လေနော်အဲ့ကြတော့အဲသူတို့ဒီလိုလုံးနေတဲ့နီလန်းနေကျွန်တော်တို့ဒီဘက်မှာလည်းပြန်သုံးပြုဖို့လိုတယ်ဟုတ်အဲတချို့တက်စကန်တွေကတိုက်စရာမလိုဘူးဟုတ်တယ်ပိတ်စရာပဲလိုတာဟုတ်တယ်နော်အဲအခုစကန်တွေဆိုင်အခုရောက်ခဲ့တဲ့ဆွဲတော်ပုံလေးတွေ့ရမလားဟုတ်တယ်ဟုတ်တယ်ဘာမှတကယ်ကို view ဟာကောင်းကောင်းနဲ့ပေါ့နော်ဟုတ်တယ်တကယ်ဟုတ်တယ်အဲဒီမှာကျွန်တော်ဘာပြန်တွေ့လိုက်လဲဆိုတော့အခုကျွန်တော်တို့ဒီရန်ကုန်တိုင်းတွင်းထဲမှာဆိုတော့ဘိုးကြီးပြောတဲ့အုတ်ချုပ်ထောက်ပံ့မှုဆိုရင်ဒါရှင်နဲ့ပတ်သက်တယ်ဆိုရင်လည်းခုနကလိုရှင်ဟိုဘော73စီတို့ကတော့3နဲ့3လိုဟာမျိုးပေါ့ဟုတ်တယ်3နဲ့3လိုဟာမျိုးနောက်တစ်ခုကကျွန်တော်တို့ CO တွေပေါ့CO တွေဆိုတဲ့ရင်ဟိုကားရဲ့ဘက်ထရီတို့တာယာတို့ဟုတ်တယ်เนาะဒါမျိုးတွေကလည်းတကယ်ဟုတ်တယ်ကတ်ရဲ့နော်ကတ်ရဲ့ဟုတ်တယ်အဲ့တက်တက်ကကတ်ရဲ့အဲကားထုတ်မယ်စီတက်မယ်ဟုတ်တော့ကြီးရည်လေးလေဟုတ်ကဲ့ကြီးရည်လေးမှန်တယ်မြတ်ခုနလုံးကားနဲ့ပတ်သက်တဲ့ဆိုရင်ဘက်ထရီအိုးတို့ခုနတာယာတို့ဒါဒီဥစ္စာတွေကတကယ်မင်းကြရတယ်ဗောနော်အဲ့ဒါတွေလည်းတည်ယူပို့ဆောင်ရင်းနေနော်ဟုတ်တယ်ဟုတ်တယ်ဟုတ်အဲ့ဒါတွေလည်းကျွန်တော်တို့ဒေါ်လာရေးဖွဲ့နေနဲ့ဟိုဖြတ်တောက်ခဲ့တယ်လို့တော့ကျွန်တော်မြင်တာဗောနော်ဒါပေါ့ဆိုင်အဲအဓိကတော့အုပ်ချုပ်ထောက်ပံ့မှုကစစ်ပွဲတစ်ပွဲမှာတကယ်အရေးကြီးဆုံးကဏ္ဍတစ်ခုပဲလေနော်အုပ်ချုပ်ထောက်ပံ့မှုလို့ပြောလိုက်တယ်ဆိုရင်ကျွန်တော်ကအဲခုနလိုဒါလက်နက်တွေခဲယမ်းတွေဒါတွေဝယ်မြင်နေကြရလဲရှိကြသလိုပေါ့နော်အဲ့ဒီလက်နက်တွေခဲယမ်းတွေအသုံးပြုလို့ရအောင်ဘယ်လိုလူတွေကလုပ်တယ်လဲဆိုတဲ့ဟာတွေကလည်းအရေးကြီးတယ်အဲလေရင်တစည်းကျွန်တော်တို့လာလာပြီးတော့ဒုက္ခပေးနေတာဘုံနေကျဲနေတယ်အဲ့လေရင်ကိုမောင်းတဲ့လူကလည်းဒါအရေးကြီးတယ်ပေါ့နော်အဲဥစ္စာတွေကျွန်တော်စဉ်းစားပြီးတော့လှုပ်ဆောင်သင့်တယ်ဆိုတဲ့အပိုင်းလေးပေါ့နော်အဓိကတော့အရှုပ်ထပ်ပတ်မှုတွေကိုလည်းအဲကျွန်တော်တို့တောင်မှဆရာရအခုကျွန်တော်ဒီစကားလေးပြောကြအောင်ဟုတ်ဟုတ်အဲလေရင်နေကျွန်တော်တို့ဒုက္ခပေးရအဲ့လေရင်မတက်အောင်စီတဲ့လမ်းကြောင်းတွေဘလို့ဖြတ်တော့မလဲဆရာကြီးကိုကျွန်တော်မေးရဟုတ်တယ်ဟုတ်တယ်နော်အဲဘာဖြစ်လို့လဲဆိုတော့ဒါဒီလမ်းကြောင်းတွေကိုတိတဲ့သူတွေကိုကျွန်တော်တို့လိုက်မေးရဟုတ်တယ်အဲ့တော့ကျတော့ရန်သူကလည်းကျွန်တော်တို့ကိုဒါသတိပြုစရာပေါ့နော်ရန်သူကလည်းကျွန်တော်တို့ရဲ့အုပ်ချုပ်မှုလမ်းကြောင်းတွေကိုဖြတ်တော့ဖို့အတွက်ဆိုရင်သူလည်းလိုက်ပြီးစုံစမ်းတာတွေရှိတယ်သူလည်းလိုက်ပြီးတိအောင်လုပ်တာရှိတယ်အဲ့ကြအဲ့လိုဟာမျိုးတွေဘက်မှာကျွန်တော်တို့ကလည်းထိမ့်သိမ့်တယ်ဟုတ်ကျွန်တော်တို့ရဲ့အုပ်ချုပ်မှုလမ်းကြောင်းတွေကျွန်တော်ကလျှို့ဝှက်တင်တယ်ဟုတ်တယ်အဲသူကလည်းဖြက်စည်းဖို့ကြိုးစားတယ်ဆိုတော့လည်းအဲ့စစ်တပ်မှာသူကဟိုဘိုးကြီးတို့ဒီဟိုဘောစီရေးစီမံချက်တွေဆွဲတဲ့နေရာမှာသူကဖြက်လေးဖြက်တို့ပါတော့ဟုတ်တယ်မလားသူတရားဖြက်တာတို့ပါတော့ဒါစစ်တပ်ကတော့လုံယိုးလုံစင်ပဲပေါ့နော်လမ်းဖြက်တာတို့မီးဖြက်တာတို့တယ်လီဖုန်းလိုင်းဖြက်တာတို့အတားမျိုးတွေလောက်တာပေါ့ကျွန်တော်တို့ဘက်ကလည်းဒါဟိုညှက်ချိန်ပဲပြက်ပေါ့နော်သူတို့ကိုပြန်ဖြက်တော့အောင်မယ်ဤလမ်းတွေပြန်ချာရမယ်လို့တော့မြင်တာပေါ့ဟုတ်ဒါပေါ့ဆရာကြီးအဲဘလို့ပဲဖြစ်ဖြစ်အဲကျွန်တော်ဒါအခုအချိန်နေဆိုရင်တော်လိုင်းကတော်တော်လေးကိုအချိန်ဟုန်ကောင်းလာတယ်။အဲပြီးတော့ခုနလိုသတင်းထူးတွေကလည်းအများကြီးရှိတယ်ပေါ့နော်။ဒါပေမဲ့လည်းအဲ့လိုမျိုးတွေဖြစ်ဖို့အတွက်ကိုဒါစစ်တပ်ကလည်းနှီးမျိုးစုံနဲ့ကြိုးပမ်းတယ်။ကျွန်တော်တော်လိုင်းမှာအဲဒါတော်လိုင်းပြည်သူတွေနဲ့တော်လိုင်းတပ်ဖွဲ့တွေသိကွဲသွားအောင်ပြီးရင်ဝေဝါးသွားအောင်ရီမန်းချက်တွေပျောက်သွားအောင်ဒါမျိုးပုံစံမျိုးတွေနဲ့သူကနှီးမျိုးစုံတုံးပြီးတော့လုံပါပဲ။ကျွန်တော်တို့ကအဲ့ဥစ္စာတွေကိုကောင်းကောင်းသိထားတယ်။ဒီကောင်းနေဒီကွက်တွေကိုရွှေ့နေတယ်ဆိုပြီးတော့ကျွန်တော်နားလေထားတယ်ဆိုရင်အားမှာကျွန်တော်ကရီမန်းချက်ပျောက်စရာအကြောင်းမရှိဘူးအခုဆိုလဲဒါဒီလိုမျိုးပုံစံမျိုးပဲတွေးရမယ်ပေါ့နော်စားထုတ်ထုတ်တယ်လေဘာဖြစ်လဲစားစားပဲလေတိုက်တာတိုက်တာပဲလေအဲ့ကြောင့်ကျွန်တော်တို့ဒီထက်ပိုပြီးစီလုံးရမယ်ဒီအချိန်မှာစီလုံးမှုကအရင်ရေးကြီးတယ်ဆိုတော့ကျွန်တော်တို့တော်လန်ပြည်သူတွေရောတော်လန်တပ်ဖွဲ့တွေရောနားလည်ပြီးတော့လက်တွဲညီညီနဲ့ရှေ့ဆက်မယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့အောင်မြင်မှုကအသေးချာပေါ့ရကိုရတယ်ပေါ့နော်မှန်ပါတယ်